So in this session, we are going to study the differences between the book of Joshua and the book of Judges. ဆိုတော့အခုသင်ခန်းစာကယောရှုမှတ်စာနဲ့တရားသူမှတ်စာရဲ့ဂျားမှာရှားနာချက်ပါမှဥကိုလေ့လာမှာဖြစ်ပါတယ် You know, book of Judges talk about entering the land of Canaan. ဆိုတော့တရားသူမှတ်စာကဘာအကြောင်းကိုပြောလဲဆိုတော့ခါနာန်ပြည်ကိုဝင်တဲ့အကြောင်းကိုပြောတယ် And conquering the land ဆိုတော့တိုင်းနိုင်ငံနေနေတွေသိမ့်ပိုက်တဲ့အကြောင်းပြောတယ် from central war, called campaign, central campaign, southern campaign, and northern campaign. ဆိုတော့အနောက်တောင် sorry မြောက်ပိုင်းတောင်ပိုင်းကိုသိသွားတဲ့ဝင်နေဟာတွေပြောတယ် According to the book of Joshua, the land was almost conquered. ဆိုတော့ဒါမဲ့ယောရှုမှတ်စာမှာကျတော့ဒီခါနာန်ပြည်အားလုံးကိုသိမ့်ပိုက်တာမပါသေးဘူး But if you read the book of Judges, ဆိုတော့ဒီတရားသူမှတ်စာမှာပဲတွေ့ရတယ် the land is not conquered very much. ဆိုတော့ဒီမှာလည်းပဲအားလုံးကိုသိမ့်ပိုက်တာမပါသေးဘူး What is right? ဒါဆိုဘာဘယ်ဟာမှန်တာလဲ I explained about that already last week. Then, though the land was not yet conquered, okay, completely, Joshua divided the land so that each tribe can conquer the land and stay there. ဆိုတော့ယောရှုကတော့ဒီခါနာန်ပြည်အားလုံးကိုမသိမ့်ပိုက်နိုင်သေးပေမဲ့အားလုံးကိုပြီးမြောက်မသိမ့်ပိုက်သေးပေမဲ့ဘာလို့လိုက်ပြီးဆိုတော့ခွဲပေးလိုက်ပြီးအမွှင်12မျိုးတွေထက်ကိုရတာဆိုတော့အဲ့လိုမျိုးခွဲပေးလိုက်ပြီးเนาะဒီလား12မျိုးကို I think, you know, နာမည်ပေးလိုက်ပြီး in my opinion, the book of Judges, the book of Joshua teaches us our life. Faith journey is spiritual warfare, spiritual fight. ဒီဘာလဲတရားသူကြီးမှတ်စာကြတော့သူကဘဝမှာဘာလဲဆိုတော့ဆရာတို့အတွက်ဝိညာဉ်မှာเนาะတိုက်ပွဲခရီးစဉ်ဖြစ်တယ် Okay, now let's get to the point, the main point. What are the differences between the book of Joshua and Judges? အဓိကချက်ကိုသွားမယ်ယောရှုမှတ်စာနဲ့တရားသူကြီးမှတ်စာရဲ့အဓိကမတူညီတဲ့အရာဘာလဲဆိုတော့ကြည့်အောင် Okay, now I ask you a question. Is there any like covenant renewal in the book of Joshua? ဆိုတော့ယောရှုမှတ်စာမှာ covenant ပြင်တရားလည်းပါတယ်နော် Sila, masibula. ရှိလား ယောရှုမှတ်စာမှာရှိတယ် ယောရှုမှတ်စာမှာ ရှိ Yes, in chapter 8, right? ခန်းကြီးရှစ် Right after finishing central campaign, Joshua collected people, gathered people, and made a covenant renewal. ဆိုတော့ယောရှုကရတဲ့အရာအလုံးကိုဘာဖြစ်လဲယောရှုကပြင်အစ်စ်ကိုပြန်လုပ်ဖို့လုပ်တယ် Not only that, one more covenant renewal. နောက်တစ်ခုရှိသေးတယ် Where is it? အဲ့ဒါဘာလဲပြင်တင်းနဲ့ဆိုင်နေတာ Newsletter. generation Chapter where? Chapter. base ခါမှာပါလေ24 Yes, that's right. After conquering southern and northern, okay? တောင်နဲ့မြောက်ကိုသိမ်းပိုက်တဲ့အခါမှာ So Joshua made a covenant renewal once again, ဆိုတော့ယောရှုကထပ်ပြီးတော့မှပြင်အစ်စ်ကိုထပ်လုပ်တယ် which means actually, Joshua followed by Moses. He was kind of a successor to Moses. He knew covenant of Sinai, covenant of Moab, and also he renewed this covenant in မောရှေရဲ့ Canaan. တပည့်ဖြစ်တဲ့ယောရှုကနော်ယောရှုကနေပြီးတော့မှဘာလဲဆိုတော့ဘာကိုတိလာလဲဆိုတော့ပြင်တရားနဲ့ဆိုင်တော့ဒီဆိုင်တိနာတောင်မှာရှိတဲ့ပြီးမောဝတောင်မှာရှိတဲ့ပြင်တရားတွေကိုသူသိတယ်အဲ့ဒါကိုအစ်စ်တစ်ဖန်ပြန်ပြီးတော့မှပြင်တရားတွေကိုလုပ်ဖို့ရှိတယ် Okay, so anyway, so in the book of Joshua, we find two covenant renewal, ဆို right? တော့ယောရှုမှတ်စာထဲမှာတော့နှစ်ခုတွေ့တယ်ပြင်တရားနဲ့ What does it mean by having covenant renewal? အဲ့ဒီပြင်တရားအစ်စ်ပြန်လုပ်တဲ့ဟာကဘာကိုဆိုလိုတာလဲ Which means there was covenant ceremony, covenant worship, which is covenant worship, ဆိုတော့ပွဲလမ်းတွေလုပ်တာလားဖျားဖို့ပြုတာလား and also there's a covenant law reading, right? ဆိုတော့ ပရိညင်ကိုပရိညင်လောကိုပြန်ပြီးဖတ်ပြတာ reading again the Yeah, covenant renewal, reading, okay, Joshua asked the priests and Levites to read covenant law.
renewal. ဆိုတော့အဲ့ဒီပညာချက်တွေပါတဲ့အရာပရင်တရားတွေကိုနော်ဒီပရိုဟိတ်တွေရဲ့ဘလေဝိလူတွေကိုပြန်ပြီးဖတ်ခိုင်းတယ် And then the people made a pledge. Yes, we will obey everything that you said. ဆိုတော့အဲ့ဒါကဒီလာလူမျိုးတွေကအော်ဟုတ်တယ်ကျွန်တော်တို့အဲ့ဒီဟာတွေကိုကျွန်တော်တို့လိုက်လျှောက်တယ်ဆိုပြီးမှသူတို့ကိုပြန်တတိရတယ်ဝန်ခံတယ်သူတို့က So that's why they have the in the time of Joshua, the people of Israel, they have a kind of they realized that they have to make a covenant renewal and they have to obey the covenant law. ဆိုတော့အဲ့လိုမျိုးဖတ်ပြတဲ့အခါမှာလူတွေကဘာဖြစ်လဲဆိုတော့အဲ့ဒီပရင်တရားတွေကိုနာခံလိုက်လျှောက်ဖို့အတွက်သူတို့တွေရှိလာတယ် Okay, but how about in the book of Judges? ဒါဆိုရင်ပရင်တရားအစ်ကိုနဲ့ဆိုင်တဲ့ဒီတရားသူမှတ်စာတွေမှာရောဘာဘလို့လဲ Is there any covenant renewal in that book? အဲ့ဒီထဲမှာရောတရားသူမှတ်စာထဲမှာပရင်တရားအစ်တွေရောပါလားရေးထားတာ Not at all. Not at all. မပါဘူးလား No covenant renewal. မပါဘူးလေ Which implies that that is a spiritually dark age. အဲ့ဒါကဘာလို့မပါဘူးလဲဆိုတော့တရားသူကြီးထမှာတော့ဝိညာဉ်ရေးမှာအမှောင်ခက်တော့ရောက်နေတယ် Especially after the death of Joshua. ဆိုတော့ယောရှုတေသွားပြီးတဲ့နောက်ပိုင်းမှာဝိညာဉ်အမှောင်ကျသွားတဲ့အခြေအနေရောက်သွားတယ်တရားသူကြီးမှတ်စာပဲကတော့တရားသူကြီးအခက်တော့ There's no strong leader. အဲ့မှာတကယ်ကောင်းဆောင်ကောင်းတွေလည်းမရှိတော့ဘူး No strong leader led Israel to break the covenant. ဆိုတော့ကောင်းဆောင်ကောင်းတွေဒီလာလူမျိုးတွေပင်ရက်တွေကိုနော်လိုက်လျှောက်ဖို့ကောင်းဆောင်ကောင်းတွေလည်းမရှိတော့ And then because of no covenant renewal, it causes a lot of problem in the society of Israel. ဆိုတော့အဲ့မှာပရိရင်တရားနဲ့ဆိုင်တဲ့အစ်တွေကိုမရရှိဖွင့်ပြခြင်းမရရှိတဲ့အခါမှာဣတိလလူမျိုးတွေကဘာပဲရှိလဲဆိုပြဿနာတွေအများကြီးဆိုင်နေရတယ် Think about this, continually, you make a covenant renewal, which means that it is okay. Covenant renewal. Covenant is the basis of the word of daily life of Israel. ဆိုတော့ပရိရင်တရားကိုကျွန်တော်ဒီဣတိလလူမျိုးတွေအဓိကလိုက်လျှောက်တဲ့အခါမှာအခြေခံကြတော့သူတို့ရဲ့အသက်တာထဲမှာဝိညာဉ်မှာအခြေခံကြတော့လိုက်လျှောက်ခြင်းတွေဖြစ်တယ် But in the time of Judges, ဒါပေမဲ့တရားသူကြီးခေတ် no ရောက်တဲ့အခါ covenant မှာ renewal. သူတို့မှာအသက်မရှိတော့ပရိရင်တရားနဲ့ဆိုင်တဲ့ And then what is the basis of life of Israel? ဒါဆိုရင်ပရိရင်တရားတက်မရှိတော့ဘူးဆိုတော့သူတို့အတွက်အခြေခံဘဝတိဆောက်ဖို့အတွက်ဘာတွေပါလဲအဲ့ဒါကတော့ဘာဖြစ်မှာလဲ Baal faith. Baal ဘယ် faith. ဘာလာနဲ့ဆိုင်တော့ယုံကြည်ခြင်းနဲ့ပဲဖြစ်တော့တယ်ဘာလာဖေးရ When the people of Israel looked around, they saw a lot of Canaanite people worshiping Baal, Asherah. အဲ့မှာခါနန်ပြည်မှာရှိတဲ့ဒီခါနန်လူပေါ်ဣတိလလူမျိုးတွေကဘေညာကြည့်တဲ့အခါမှာခါနန်လူမျိုးတွေကိုပြုကိုတဲ့ style တွေကိုပုံစံကိုတွေ့တဲ့အခါမှာအဲ့ဒီပုံမှာပဲသူတို့လိုက်တော့ကြတယ် Israelites also, the Canaanite people worshiping Baal. That's why Israelites thought that, because of Baal's faith, this faith led them successful life. ဆိုတော့ဣတိလလူမျိုးတွေကဒီခါနန်လူတွေကိုဝေတဲ့ဘာလာဖျားတွေရဲ့ကလုတ်ပေးနိုင်တယ်ဆိုတော့သူတို့သိတဲ့အခါမှာဒီဖျားကလည်းနော်သူတို့လိုအပ်တဲ့အရာကိုလုတ်ပေးနိုင်ပါလားဆိုယုံကြည်မှုနဲ့လိုက်သွားတာ And then you have to understand the life of the Canaanite people believing in Baal. ဆိုတော့ကျွန်တော်တို့နားလည်ရမှာကခါနန်လူမျိုးတွေဘာလာဖျားပေါ်မှာယုံကြည်ခြင်းနဲ့အသက်ယုံကြည်ခြင်းပေါ်မှာကျွန်တော်လေ့လာနားလည်ရမှာဖြစ်တယ် In the religion of Baal, there is no justice, no righteousness, no mercy. အဲဒီဘာလာဖျားနဲ့ယုံဘာသာရေးမှာတော့ဘာဖြစ်လဲဆိုတော့နော်ဆိုတော့တနာခြင်းလည်းမရှိဘူးဆိုတော့တခြားဘာသာရေးလည်းမရှိဘူးဆိုတော့တခြားဟာလည်းမရှိဘူးသူမှာလောလောလတ်ပဲ According to covenant law, actually the rich people, in Israel should take care of poor people. ဆိုတော့ဣတိလလူမျိုးတမန်ကျမ်းစာရဲ့အရာကတော့ဣတိလလူမျိုးချမ်းသာတဲ့ဣတိလလူမျိုးကတော့ဣတိလလူမျိုးတွေကစီးတဲ့လူတွေကိုတဲ့သူတို့ကကူညီမဆားမယ် That is covenant life. အဲ့ဒါကသူတို့နော်ဘရီနဲ့ဆိုင်တော့အရာဖြစ်တယ် You understand? အဲ့ဒီမလား Then who are the poor people group? ဆိုတော့ဘယ်လူတွေကစီးတဲ့လူတွေလဲ I told you, right? ဣတိလလူမျိုးတွေ Four groups. လေးမျိုးရှိတယ်လေးတစ်ဖွဲ့ Orphans,
and ဆိုမာ ဘုဆိုမပါမယ် ဆိုမာကလေးတွေ widows orphan orphans and widows, and third group သုံးကပေါ့ပါလေ Masama min pale wili wi ete. အာကန်ဒုအဲ့ဒါ foreigners, Foreigners. strangers, and number 4 နံပါတ်လေးကတော့ Levites. လေဝိ Okay, understand? So these people are always poor. That's why the rich people and Israel need to take care of them, need to help them. ဒီလေးမျိုးကတော့ဆင်းရဲတဲ့လူဖြစ်တဲ့ကြောင့်ဘုရားသခင်ကသူတို့ကိုပြောထားပြီးသားပေးရချက်ကသူတို့ကိုပြုစုရမယ်၊ကိုညီရမယ်၊မဆားရမယ်၊ချမ်းသာတဲ့အိတ်တီလာလူမျိုးတွေ Because they're Israel's king, Adonai God commanded Israel to do this. ဆိုတော့အဒေါနီယန်ဖျားကဣတိလလူမျိုးတွေချမ်းသာတဲ့လူတွေကဒီဆင်းရဲတဲ့လူလေးမျိုးအုပ်စုကိုအမြဲတမ်းပြုစုရမယ်၊ကိုညီရမယ်လို့ပြောထားပြီးသား Because Adonai God is the God of mercy, God of love. That's why He practices love to the people. အဒေါနီယန် God ဆိုတာဘုရားသခင်ရဲ့ကတနာရှင်နဲ့ဆိုင်တော့ဘုရားသခင်ချစ်ချင်းမေတ္တာနဲ့ဆိုင်တော့ဘုရားသခင်ဖြစ်တဲ့ကြောင့်ဣတိလလူမျိုးချမ်းသာတဲ့လူမျိုးတွေကိုပြောတယ်မင်းတို့ကဒီလူတွေကိုကိုညီမဆားရမယ်ချစ်ချင်းမေတ္တာလက်တွေ့ပြမယ်ဆိုတာပြောတယ် So if you worship Adonai God, if you made a covenant with Adonai God, okay, then you should practice what Adonai God commanded you to. ဆိုတော့အဒေါနီယန် God ဘုရားသခင်ကိုကိုးဝေတဲ့အခါမှာတဲ့ဘာလို့ရမလဲဆိုတော့အဲ့ဒီဘုရားသခင်ကတနာချင်းကရုဏာနဲ့ပြည့်တော့ဘုရားဖြစ်တဲ့ကြောင့်သူပြောတဲ့အတိုင်းကိုလက်တွေ့စစ်မိတော့မှလှုပ်ဆောင်ရမှာဖြစ်တယ် Understand? နားလည်တယ်မလား So, okay, about justice and righteousness, about equality of Israel society. ဆိုတော့တရားစီရင်ခြင်းနဲ့ဖြောင်းမမှန်ကန်ခြင်းကဣတိလတိုင်းဝိုင်းမှာတကယ်နော်တရားမျှတတဲ့အရာဖြစ်တယ် In the book of Joshua, ယောရှုမစာထဲမှာတော့ 12 tribes of Israel, 12 tribes, ဣတိလ12မျိုးရှိတယ် their power is equal. သူတို့ရဲ့အခွင့်အာဏာလို့ပိုင်ခွင့်အတူတူဖြစ်တယ်12မျိုး Understand? နားလည်တယ် Political power, economic power, whatever power, that equal. နိုင်ငံရဲ့ခွင့်အာဏာစီးပွားရေးခွင့်အာဏာအားလုံးအတူတန်းတူဖြစ်တယ် No big difference. ဆိုတော့ကြီးတာငယ်တာသေးတာနဲ့မဆိုင်ဘူးအတူတူပဲ Which means like no rich people, no poor people like that. ချမ်းသာတဲ့လူဆင်းရဲတဲ့လူအဲ့လိုမျိုးမခွဲခြားထား Only ဘူး little different, okay? If there is, little different. ဆိုတော့နည်းနည်းလေးပဲကွာဟမှုရှိတယ် There's no big difference. အချာအဲ့လိုမျိုးကြီးကြီးမားမားကွာဟမှုတော့မရှိပါဘူးသူတို့မှာ Many countries, usually, the rich people and the poor people, their gap is too big, right? တော်တော်များများနိုင်ငံမှာချမ်းသာတဲ့လူမှုတိုင်ဝိုင်းနဲ့ဆင်းရဲတဲ့လူမှုတိုင်ဝိုင်းဆိုမှအများကြီးကွာဟမှုတွေလည်းရှိတယ် America, အမေရိကမှာလည်းလိုပဲ very big. ပြီးမှလည်း Korea also very ကို big. ရီးယားမှာလည်းပဲအဲ့လိုမျိုးကွာဟမှုရှိတယ် This country, India, very big. ဒီနိုင်ငံရောအိန္ဒိယမှာရောကွာဟမှုရှိတယ်ဆင်းရဲချမ်းသာ But you see, the North Europe, like Sweden, Denmark, Norway, Finland, ဆိုတော့ only little. ယူရိုပနိုင်ငံမှာကျတော့ဆွီဒင်တို့ဘာလို့မှာကျတော့ဗာလဲဆိုတော့နည်းနည်းလေးပဲကွာဟမှုရှိတယ် Because they practice justice and righteousness of God. ဘာလို့လဲဆိုတော့သူတို့လက်တွေ့လိုက်နာတယ်နော်မှန်ကန်ခြင်းနဲ့တရားစီရင်ခြင်းတွေနော် Because those countries are Lutheran country. အဲဆိုအဲ့နိုင်ငံကတော့လူသရန်နော် They Lutheran practice တိုင်းပြည် justice and righteousness of God. အဲ့မှာ Mercy မှ of န်ကန် God. ခြင်းတနာရှင်ကရုဏာနဲ့ဆိုင်တဲ့ဘုရားရဲ့မြစ်ချင်းမေတ္တာကိုလက်တွေ့ကျင့်သုံးတဲ့နိုင်ငံတွေဖြစ်တယ် La la la. နားလေလား So, in the time of Joshua, the book of Joshua, actually, 12 tribes of Israel are equal. ဆိုတော့ယောရှုခေတ်ကာလတုန်းကဣတိလလူမျိုး12မျိုးကအားလုံးကတန်တူဖြစ်တယ် No tribe is much bigger than other. ဆိုတော့လူမျိုးတစ်မျိုးကတခြားလူမျိုးတွေထက်ကြီးများတယ်ဆိုတာမရှိပါဘူး Almost the same. အားလုံးကသူလူနေပါဖြစ်တယ် Understand? နားလေနော် But in the book of Judges, ဒါပေမဲ့တရားသူကြီးမှတ်စာမှာရောက်တဲ့အခါမှာ there's big difference. တရားသူကြီးချိန်ကာလရောက်တဲ့အခါမှာတော့တော်တော်ခြားနားသွားပြီမတူတော့ဘူး Understand? နားလေလား You see, chapter 19, 20, 21, 20 21 22တို့ women are abused. ဆိုတော့အမျိုးသမီးတွေကစော်ကားခံရတယ် Women, the weak people. ဆိုတော့ပြီးတဲ့အားနေတဲ့လူတွေကိုစော်ကားခံရတဲ့နိုင်ချင်းခံရတယ် You see the horrible story, Levi's second wife, right? ဆိုတော့ The first, လေဝိလူတွေ second one. လေဝိလူတွေမှာလည်းပဲနော်မရင်ငင်တွေပါတယ်ရှိရယ် She was raped by many people, right? So- Benjamite. Right. ဆိုတော့အများကြီးနော်နိုင်ချင်းတွေမှုတွေရှိတယ်တရားနဲ့တရား Women are, can I say, women are oppressed. Women are, they have no right, anything. အမျိုးသမီးတွေနေခံရတယ်ပြီးတဲ့အခါမှာသူတို့မှာအခွင့်အရေးတခြားအခွင့်အရေးတွေတန်းတူမရအောင် So, in the time of Judges, actually, 12 tribes of Israel, no more equal.
ဆိုတော့ဆင်းအဲ့ဒီလားဆက်မျိုးကတူညီမှုမရှိတော့ဘူး their balance is broken. တော့သူတို့အခွင့်အရေးသူတွေဟာအားလုံးကပြည့်စည်သွားပြီ No, there's no more justice and righteousness of God ဆို in တော့ the society. ဆိုတော့ကျောင်းမမှန်ကန်ခြင်းနဲ့မမှန်ကန်ခြင်းတွေတိတ်မရှိတော့ဘူး Why? တရားစီရင်ခြင်းဘာလို့လဲ Why? ဘာလို့လဲ Because they follow Canaanites people's lifestyle. ဘာလို့အဲ့လိုမျိုးကွာဟမှုတွေရှိသွားပြီလဲဆိုတော့ခါနနိလူမျိုးတွေရဲ့ကိုယ်ဝေမှုယုံကြည်မှုအသက်ရှင်မှုကိုနောက်ကိုလိုက်သွားတာဖြစ်တယ် Those who worship Baal Asherah, ဆိုတော့အဲ့ဒီလူတွေကဘာလားဖယားကိုကိုယ်ဝေတဲ့လူတွေဖြစ်တယ် powerful people, တကယ်အားကြီးတဲ့လူတွေဖြစ် rich တယ် people, Chandarele oppress the Pite. poor people, ပြီးတဲ့အခါမှာဆင်းရဲတဲ့လူကိုနှိကုတ်တယ် even kill. ပြီးရင်တတ်တဲ့လူတွေဖြစ်တယ် You understand? နော်နားရည်နော် Israelites saw and follow their footsteps. အဲ့ဒါကိုအဲ့လိုမျိုးအားကြီးတဲ့လူကအားနေတဲ့လူကိုညှင်းဆဲတယ်နိုင်ချင်းတဲ့ဟာကိုဣတိလလူမျိုးတွေမြင်တဲ့အခါမှာသူတို့အတိုင်းကိုပဲလိုက်ပြီးတော့မှသူတို့လည်းလှုပ်ဆောင်တာဖြစ်တယ် That's why they started, oppressing the poor people. ။ဒါကြောင့်မလို့ဣတိလလူမျိုးတွေကလည်းပဲပထမတော့ကတော့အခွင့်အရေးတွေအားလုံးတူပေမဲ့နောက်ပိုင်းကျတော့ဆင်းရဲတဲ့လူတွေအားနေတဲ့လူတွေကိုဘာဖြစ်လဲနှိမ်တယ်ညှင်းဆဲတာ Worshiping idols, worshiping religion and false religion is the big problem. Not only, that is a false religion, false God, but also the problem is that following the idol worshippers' lifestyle. ဆိုတော့ဒီလိုမျိုးခွဲခြားဆက်ဆံတဲ့ဟာတွေနှိမ်သူများနှိမ်တာတွေဘာညာကြတော့လုတ်ထုစင်းသူကိုယ်ဝေတဲ့လူတွေရဲ့ကိုယ်ဝေတဲ့အသက်ရှင်တဲ့ပုံစံဖြစ်တယ်အဲ့ဒါတွေကတော့သူများနှိမ်တာကဲတာထောင်ကြောင်းတာအနိုင်ချင်းတာတွေကသူတို့ရဲ့အသက်ရှင်မှုပုံစံ You understand? နားလည်မလား Okay, the same way here in this country. People, not only in this country, in anywhere, like those who are idol worshippers, they worship idols just because for themselves, to be successful, for security, for peace, right? For more money, for successful life in the future. ဆိုတော့ YouTube စင်သူကိုဝယ်တဲ့လူတွေနိုင်ငံတော်တော်များများလူတွေကဥပမာဒီနိုင်ငံတက်မကဘူးတခြားနိုင်ငံမှာလည်းရှိတယ်သူတို့ကျတော့ YouTube စင်သူကိုဘာလို့ကိုဝယ်လဲဆိုတော့သူတို့အောင်မြင်ဖို့ပြည်လုံခြုံရေးရှိဖို့ညီတက်ဖို့ပြီးတော့စောကီတီသူတို့ဘဝမှာလူချင်းတဲ့အရာအားလုံးရရှိဖို့အတွက် YouTube စင်သူကိုဝယ်တဲ့လူများပါတယ် That's why, the people, these rich people in Israel, in Canaanite people, they always they become more selfish, and then the idol worshippers, and they become more selfish. That's why when someone else, someone has blocked their way, they oppress, they persecute, and they kill. Okay, with their power. ခန္ဓာလေးလူမျိုးတွေချမ်းသာတဲ့ခန္ဓာလေးလူမျိုးတွေနဲ့ရုပ်ထုကိုကိုယ်ဝယ်တဲ့ခန္ဓာလေးလူမျိုးတွေကတဲ့သူတို့ကဘာလဲဆိုတော့သူတို့ထက်ဆင်းရဲတဲ့လူတွေတွေ့တဲ့အခါမှာယဉ်စေးတယ်အထင်သေးတယ်ကဲ့ရဲ့ထောင်ပြောင်မှုတွေရှိတယ် Genesis chapter 18, 19, that the fall of destruction of Sodom and Gomorrah. ဆိုတော့ကပောက်ကျန်ခန်းကြီးဆက်ငယ်19တွေမှာတောတုံနဲ့ဂေါမောရအကြောင်းကိုသိရမယ် Why did God destroy the city of Sodom and Gomorrah? ဘာလို့ဖျားသခင်ကတောတုံနဲ့ဂေါမောရမြို့ကိုဘာလို့ဖျက်ဆီးရတာလဲ Because they thoroughly destroy, justice and righteousness. ဘာလို့ဖျက်ဆီးရလဲဆိုတော့အဲ့ဒီမြို့နှမျိုးမှာရှိတဲ့လူတွေကဖြောင်းမှန်ကန်မှုတွေမရှိတော့ဘူးတရားမျှတမှုမရှိတော့ဘူး When God usually destroy the nations, Gentile, the reason is that they break justice and righteousness. ဆိုတော့တပါးလူတွေကလည်းအဲ့လိုမျိုးလုပ်တဲ့အခါမှာဘာလို့လုပ်ရလဲဆိုတော့ဖြောင်းမှချင်းမဖြောင်းမှချင်းတွေကိုသူတို့အချိုးဖြစ်လိုက်တယ်ဖြစ်တယ် Easily speaking, oppressing the poor people. ဆိုတော့တို့ကနေပြောတာတော့လွယ်ပေမဲ့တကယ့်တည်းလည်းတွေ့ကြတော့စီးရင်တဲ့လူပေါ်မှာဘာဖြစ်လဲနှိကွက်တာဖြစ်တယ် Oppressing the poor people and breaking justice and righteousness is the characteristics of idol worshippers. ဆိုတော့လူကလေးပေါ်စီးရင်တဲ့လူကိုနှိကွက်တယ်စကားပြောတာတော့လွယ်ပေမဲ့ဘာလို့လဲဆိုတော့သူတို့ကဒီရုပ်ထုစင်တူကိုကိုယ်ဝယ်တဲ့စေပုံစံသွားတယ်သူတို့က You see, look around the world. So many countries,
ကြည့်ကြပါဦးလေအခုတိုင်းနိုင်ငံကိုကြည့် How is it? Can you understand? နိုင်ငံများအများစုကတော့အဲ့လိုပဲရှိကြတယ် If we truly worship God, worship Jesus Christ, right? And we'll practice justice and righteousness and mercy of God, right? ကျွန်တော်တို့ကခရစ်တော်ဖခင်ကိုကိုးဝဲတဲ့အခါမှာမှန်ကန်ခြင်းဖြောင့်မတ်ခြင်းတွေကိုလိုက်လာတဲ့အခါမှာဘာဖြစ်လဲဆိုတနာခြင်းခုနာတွေသူများတက်ရောက်လာတယ်ကုများကိုညီချင်လာတယ်အဲ့လိုပဲရှိတယ် So at least your church, our church should be equal among Tintu Tinta. အဲ့ဒါကြောင့်ကျွန်တော်တို့တင်းတော်မှာလည်းပဲတင်းတင်းသားတွေပေါ်မှာပါလဲတရားမျှတစွာမှန်ကန်စွာနဲ့ဆက်ဆံရမှာဖြစ်တယ် Our church, and I said in our church actually, the rich people can be more served. The poor people have less served. No, it is not biblical. ဆိုတော့အတင်းတော်မှာရှိတဲ့ချမ်းသာတဲ့လူတွေကဖခင်အတွက်အများကြီးဆက်ကပ်တဲ့စိတ်ခံနေစင်းနေတဲ့လူကတော့အစိမ်မခံနိုင်ဘူးမဆက်ကပ်နိုင်ဘူးဆိုတာမဟုတ်ပါဘူးဒါကတမန်ကျမ်းစာရဲ့အရာတော့မမှန်ဘူး We should practice justice and righteousness and mercy of God from our church first, from our family first, from our church first. ဒါကျွန်တော်တို့ကဒီတရားမျှတခြင်းဖြောင့်မတ်ခြင်းတွေကိုအတင်းတော်မှာလည်းပဲလက်တွေ့လုပ်ရမယ်မိသားစုမှာလည်းလုပ်ရမယ်ဒါနာမှာလည်းလုပ်ရမှာဖြစ်တယ် You see, the end of book of Joshua, they made a vow. We will obey everything Adonai God, okay, commanded us. ဆိုတော့တရားသူကြီးယောရှုမတ်စာနောက်ဆုံးမှာကိုကြည့်လူအားလုံးကဖခင်တခင်ဝတ်ပြုရမယ်ဆိုပြီးမှအမိန့်ထုတ်တယ် And all the 12 tribes made a vow. ဆိုတော့ဣတိလ7မျိုးစလုံးကဖခင်ပေါ်မှာပဲဝတ်ပြုတယ် But at the end of book of Judges, ဆိုတော့တရားသူမတ်စာအဆုံးမှာတော့ there was a fight between 11 tribes versus Benjamin tribe. ဆိုတော့ဘင်ဂျမင်အမျိုးနဲ့ဂျာနဲ့7မျိုးကတိုက်ခိုက်ကြရဖြစ်ကြတယ် So already there's a fight between tribes. သူတို့အချင်းချင်းအမျိုးတွေစုအချင်းချင်းမှာတိုက်ခိုက်မှုတွေရန်ဖြစ်မှုတွေရှိကြတယ် Justice and righteousness of God was broken already. ဖြောင်းမချင်းတရားတည်ခြင်းတွေလည်းအဲ့မှာမရှိတော့ဘူးတရားသူကြီးမှတ်စာထဲမှာ Mercy of God was not practiced ဆိုတော့ပြီးတဲ့အခါမှာဘုရားသခင် mercy of God ဘုရားသခင်ခုနဘုရားကိုလည်းသူတို့ကလက်တွေ့လှုပ်ဆောင်တာမရှိတော့ဘူး because of Baal's faith. ။ဘာလို့လဲဆိုတော့ဘာလာဖះယုံကြည်မှုတော့ပဲလိုက်တော့ Because Israel wanted to follow Canaanite people. Canaanites of religion, Baal. အဲ့ဒီလာလူမျိုးတွေကခန္ဓာနီလူတွေရဲ့ကိုယ်ဝေယုံကြည်မှုနောက်ကိုပဲလိုက်ရှင်ကြတယ် There is a big differences. ။အဲ့ဒါကြောင့်မလို့အကြီးမားသောခြားနာချက်ဖြစ်တယ် You understand? ။နားလေလား Any question? ။မင်းစမေခွန်ရှိလား Okay. ။ normal Okay. If there is no, okay. It's up to here.